အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့မြန်မာပြည် Midrange ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ HONOR 19 Lite လေးကို Unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် HONOR 19 Lite 5G ပါ8256ကိုဈေးနှုန်း6သိန်းခွဲဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဖောက်ကြည့်လိုက်အောင်ပါဒါတော့ကျွန်တော် HONOR 19 Lite လေးပါတော်တော်လှတဲ့အနေအထားမှာရှိတယ်ပြီးမှကျွန်တော်ကြည့်ပါမယ် 0.7 လောက်အထူရှိတဲ့ silicone အကြီးuser guide ရဲ့ SIM injector လေးပါမယ် 22.5 watt charging ကောင် Type C ဂျိုးလေးပါပါမယ်ဒါကျွန်တော် HONOR 19 Lite လေးရဲ့ back ကပါအသားနာလေးပါဒီဇိုင်းသွင်းမြင်ကတော့တော်တော်လှတယ်လက်ရမထင်အောင်တော့ matte finish ပုံစံလုပ်ပေးထားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်နည်းနည်းလေးလက်မှာရွှေစည်းပါညာပါရင်တော့အစည်းတွေပါရင်တော့ထင်ကောင်းထင်နိုင်တယ်နော် global version ဖြစ်တာတဲ့အညီဒါ Google service တွေသုံးလို့ရတော့ဒါ series စိတ် logo လည်းဒီမှာရေးပေးထားတယ်ဒီမှာကျွန်တော် HONOR ဆိုပြီးတော့လည်းရေးပေးထားတာတွေ့ရပါတယ်ကင်မရာအနေနဲ့ကတော့100 megapixel main camera ပါဝင်တယ်5 megapixel ultra wide lens ရဲ့2 megapixel macro camera ပါဝင်မယ်နောက်အထူအနေနဲ့သဘောကျစရာကောင်းတာဒီကောင်က 7.49 mm ဆိုတော့အရင်ထူတဲ့အထဲမှာပါတယ်ဖုန်းတစ်လုံးမဟုတ်ဘူးနောက်ဒီအခုံးအသွင်ပြင် design ပါညာကလုံးဝ flat design လုပ်ပေးထားတာဟာပို့ပြီးတော့မိုက်တယ်နောက်တချို့ flat design တွေမှာရှိတဲ့တာကဒီလုံးဝ flat ဖြစ်သွားရင်ဒီအစွန်းတွေကကင်ညတွေကခက်တယ်ပေါ့ဗျာအဲ့တော့အဲ့လိုမျိုးလက်ထဲမှာရှော့တတမဖြစ်အောင်လဲဒီဘေးဘောင်အသားနာတွေကိုခုံးပေးထားတာဒီ cap ဖြစ်အောင်လုပ်ပေးထားတာလေးတွေကတော်တော်တက်တက်ရဲနဲ့လှရဲလို့ကျွန်တော်တို့ပြောလို့ရပါတယ်ကင်မရာဘန်လေးကတော့ကျွန်တော်နည်းနည်းလေးထွက်တယ်ပေါ့နော်အပေါ်ဘက်မှာတော့ဒါ IR blaster ပါမယ် mic ပါမယ်ဒီဘက်မှာတော့ကျွန်တော် volume up down power button မှာပဲကျွန်တော် side mount fingerprint လေးတက်ဆင်ပေးထားတယ်အောက်ဘက်မှာ speaker တစ်လုံးနောက် type C ပေါ့နောက်ထပ်ကတော့ကျွန်တော် mic တစ်လုံးထပ်ပါမယ်ကျွန်တော်ဒီဘက်မှာတော့Sin slot လေးပါတာကိုတွေ့ရတယ်။ selfie camera အနေနဲ့ကတော့16 megapixel selfie camera ကိုတက်ဆင်ပေးထားတာဖြစ်ပါတယ်။ screen size ကြီးက LTPS LCD မှာ 6.7 inch ဆိုတော့ air stone ကြီးအနေထားအောင်မှာဒါ screen to body ratio က90% ကျော်တယ်ဆိုတော့တော်တော်ကြီးတဲ့အထက်မှာပါတယ်။နောက် resolution အနေနဲ့ဆိုရင်လည်း Full HD Plus resolution ကိုကြည့်ရမယ့်အပြင်90Hz refresh rate လည်း support ပေးထားတာကိုကျွန်တော်တွေ့ရပါတယ်။ Dual SIM card slot ဖြစ်ပြီးတော့ memory card ထည့်သွင်းအသုံးပြုနိုင်မှာမဟုတ်ပါဘူး။ကဲကျွန်တော်တို့အခုမြင်တွေ့နေရတော့ HONOR 19 Lite လေးရဲ့ဒါ display အနေထားတကယ် display ရ air stone ညို့မှာကြည့်ရတဲ့အရာသာကတော့တော်တော်အဆင်ပြေတယ်ဗျဒီ HONOR နေရဲ့ display color saturation လေးတွေကမဆိုးလို့ပြောလို့ရတယ်ပေါ့နော်brightness အနေနဲ့ဆိုတာတဝက်ပဲရှိသေးတယ်ပေါ့နော်ကျွန်တော်တို့သူ့ LCD ကတော်တော်ဒီ LCD ထဲမှာတော်တော်လင်းတဲ့အထဲမှာပါတယ်လို့ပြောလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာကြည့်လိုက်ပါတော်တော်ကြီးကိုအဆင်ပြေတယ်ပေါ့နော်အဲ့တော့ brightness အနေနဲ့ကတော့နောက်ထပ်သဘောကျတဲ့အချက်ကတော့ဒီဘေးပေါင်တွေပေါ့နော်ဘေးပေါင် bezel လေးတွေကိုပပလေးနဲ့လုပ်ပေးထားတာတော်တော်ကြီးကို screen ကြည့်ရတာFullView ကြည့်ရတဲ့အနေထားလို့ခံစားရတယ်ပေါ့ဗျာဒီ pan show လေးနဲ့လာလွင်ရင်တော့အောက်ကချင်းကလည်းဒီ Midrange ထဲမှာပါတယ်ဆိုတဲ့အထဲမှာတော့ပါပါတယ်အဲ့တော့ display ဘိုင်းအနေနဲ့တော့ကျွန်တော်ဖုံးဝင်ချင်းကြည့်ရတဲ့အနေထားတော့သဘောကျတယ်ဒီ screen refresh rate မှာတော့ကျွန်တော် 90Hz နဲ့ပဲထားခြင်းနဲ့ဟိဆိုရင်တော့ high မှာထားပေါ့ဒီ dynamic မှာထားရင်တော့ 90Hz လဲလုပ်ပြီးမယ် 16Hz လဲအလိုတလို့ကျွန်တော်တို့ချိန်ညှိပေးပြီးတော့เนาะ variable ပြောင်းပြီးတော့ချိန်ပြီးမှာပေါ့အဲ့တော့ကျွန်တော်ဒီမှာတော့ high နဲ့ပဲထားခဲ့လိုက်မယ်ပေါ့တချို့ကျတော့ battery ကြီး charging power များများဆိုရဲသူကတော့သဘောကျခြင်းမှကြားလိမ့်မယ်ဒီကောင်းရဲ့ battery ကတော့4500 mAh charging ကတော့ကျွန်တော် 22.5 watt charging ပဲပါဝင်တဲ့ SoC အနေနဲ့ကတော့ MediaTek Dimensity 6020ပါဝင်တယ် GPU က G57 MC2 ပဲသုံးထားတာဖြစ်တဲ့အတွက်ကတော့ကျွန်တော် G99 တို့ Dimensity 700တို့မှာရတဲ့ gaming performance ကိုပဲအသုံးပြုနိုင်မယ်နောက်တစ်ခုအနေနဲ့က RAM အနေနဲ့က 8GB ကိုမှ memory extension 5GB ရတယ်ပေါ့နော် 5GB ရတော့ 13GB အနေနဲ့သုံးလို့ရမယ် internal storage ကကျွန်တော် 256GB ပါမယ်နောက် resolution က Full HD Plus resolution နဲ့ကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ် performance ဘာညာတော့6020ရဲ့ performance ကတော့ကျွန်တော် Antutu benchmark ဘာညာတိုင်းပေးမယ်ပေါ့နော်အဲ့ဒါတော့နောက်ရက်မှာလာမယ်ဒီနေ့ကတော့ unboxing လုပ်တာဖြစ်တာနဲ့အညီအနည်းငယ်ပဲပေါ့နော်အနည်းငယ်ပဲကျွန်တော်တော်လက်လေးနဲ့တော့ဆန်းပေးသွားမယ်ကင်မရာက100 megapixel ပါတယ်ဆိုပေမဲ့ဘလို့အနေထားရှိတော့ဘာညာလဲကျွန်တော်တို့နောက်ရက်ဒီမှာမှအသေးစိတ်ပြောပြပါမယ်ကျွန်တော်တို့ပထမဆုံးအနေနဲ့ကင်မရာမှာပါတဲ့ feature တွေကြည့်အောင်ပေါ့နော်aperture မှုကတော့ကျွန်တော်တို့ဒါရှေ့ကြည့်နောက်ဝါရိုက်ချင်တဲ့ဟိဆိုရင်ဒါ aperture မှုနဲ့ရိုက်ရပါတော့เนาะ aperture မှုနောက် night မှုပါမယ် portrait မှုပါမယ် photo ပါမယ် video ပါမယ် video ကတော့ဒါ 4K ရလားမရလားကျွန်တော်ကြည့်မယ်เนาะ video ကဘယ်လောက် resolution နဲ့ရိုက်လို့ရတော့ video resolution အနေနဲ့ကကျွန်တော် 1080p ကအများဆုံးရိုက်လို့ရပါပဲเนาะ 4K မရပါဘူး video 1080p frame rate ကဘယ်လောက်ရမလို့ 30 fps ကအများဆုံးပဲရပါပဲပေါ့နောက် multi video ကကြတော့ကျွန်တော်တို့ဒါ
ရှေ့ကောနောက်ကောပေါ့နော်ရှေ့ကောနောက်ကောရှေ့ selfie camera ရော main camera ရောပြိုင်တူရိုက်တာပါမိုးထဲမှာဘာတွေပါလဲကြည့်အောင်ပါမိုးထဲမှာတော့ကျွန်တော် pro မှုပါမယ် slow မှုပါမယ် panorama HDR photo မှုပါမယ်နော်တိုင်းလေး stick က super macro ပါမယ် high resolution ပေါ့ဒါကျွန်တော်တို့ပါတဲ့100 megapixel နဲ့ရိုက်ချင်တော့ဒီ high resolution နဲ့မှာထားပြီးတော့ကျွန်တော်တို့ရိုက်တာပိုအဆင်ပြေမယ်ဒါတော့ကျွန်တော် Huawei သုံးမှုတဲ့လူတွေဆိုသိမှာပါဒါ Huawei နဲ့ Honor ဘယ်လိုပဲပြောအမျိုးတော်ခဲ့တာဆိုတော့ပေါ့နော်နောက် story ကတော့ကျွန်တော်တို့ပုံမှန်တိုင်းပဲဒီ vlog တွေရိုက်တယ်လို့ပဲသူကအတန်နေ frame တွေ camera setting တွေကိုတခါတည်း edit လုပ်ပြီးတော့ပြင်ပြီးတော့ရိုက်လို့ရတဲ့ feature တစ်ခုဖြစ်ပါတယ်ဒါ document scan ဒါပဲပေါ့အဲ့တော့ပုံရင်းအချို့ကတော့ကျွန်တော်တို့ဟိုနမူနာဘာပြောကျွန်တော်ကြည့်လို့ရအောင်အကျန်းတော့ရိုက်ပြီးတော့ထည့်ပေးလိုက်ပဲကျွန်တော်တို့ဒီမှာ point and shoot ရိုက်လိုက်တဲ့ပုံလေးတွေတော့ထည့်ပေးလိုက်တယ်ပေါ့နော်အယောင် color ရုပ်ထွက်အနေနဲ့ကတော့VV ဖြစ်တဲ့ color လေးတွေကိုကျွန်တော်တို့ရတာတွေ့ရတယ်ပေါ့နော်ပုံလေးတွေကတော့ဒီမှာကျွန်တော်တို့နမူနာကြည့်လိုက်ပါထည့်ပေးထားတယ်ပေါ့အသေးသေးကတော့ကျွန်တော်တို့ကောင်းမကောင်းဘူးဆိုတာထက်ဘယ်လိုနေထားရှိအောင်တော့ကျွန်တော်တို့နောက်ရက် AC ဒါ performance test စမ်းနေနေကြမှာပဲ video ထပ်ထည့်ပြီးတော့ဓာတ်ပုံနဲ့ပတ်သက်ပြီးတော့ထပ်ထည့်ရင်လေကျွန်တော်တို့ထည့်ပေးလိုက်ပါမယ်ဒါကတော့ကျွန်တော်တို့ Honor 19 Lite 5G လေးမှာရမယ့် graphic setting ပေါ့နော်ကျွန်တော်တို့ PUBG ကိုစောင့်ရင်ရမယ့် graphic setting ရှေ့မှာပြောခဲ့သလို G57 MC2 ဖြစ်တာနဲ့အညီ smooth ultra ပဲဖြစ်ဖို့များပါတယ်နောက်ကျွန်တော်ဒီမှာကြည့်လိုက်ပါ HD ဆိုရင် high ရမယ် balance ultra smooth ultra ရမယ်ပေါ့အဓိကကျွန်တော်တို့စမ်းတင်တာကတော့ Gyroscope ပါလာပေါ့လာတော့ကျွန်တော်တစ်ချက်ဝင်ကြည့်ပေးမယ်သူနဲ့စရင်ရနိုင်တဲ့ဒါ graphic setting ပါညာဟို battery ဘယ်လောက်ကုန်နိုင်တယ်အပူဘယ်လောက်တက်တာတော့ကျွန်တော်နောက်ရက်မှာစမ်းပြီးမယ်ပေါ့နော်အဲ့တော့ဝန်ထဲစရာကောင်းတဲ့အချက်တစ်ခုကတော့ကျွန်တော်တို့Gyroscope ကပါကိုမပါပါဘူးเนาะကျွန်တော် sensitivity မှာဆိုရင် Gyroscope က always on ထားတဲ့အချိန်မှာကျွန်တော်ဒီမှာ Gyro ကပါကိုမပါပါဘူးเนาะအဲ့တော့ဒီကောင်ဝင်မယ် PUBG ဆော့ဖို့အတွက်ဆိုတော့ no ပါ Gyroscope မပါတဲ့အတွက်အဆင်ပြေမှာမဟုတ်ပါဘူးเนาะ ADS နဲ့ပဲဆော့လို့ရပါမယ် mobile legend ကျတော့သူကနည်းနည်းပိုကောင်းသွားတယ်ဘာလို့ဆိုတော့သူကဒီ refresh rate မှာ super ပေးတယ် graphic မှာ high ပေးတယ် ultra ကတော့ကျွန်တော်တို့မပွင့်သေးဘူးပေါ့เนาะဒါကျွန်တော်လက်ရှိ Honor 90 Lite ရဲ့ဒီအနေထားပေါ့နော်တကယ်လို့ကိုကဖုန်းဝယ်တယ်ပေါ့ဗျာ Gyro ပါလားမပါလားလို့ game မရှိရင်လည်းဒီ Gyroscope ပါမပါစမ်းတဲ့ application တွေရှိတယ် Gyroscope ဆိုပြီးတော့ရိုက်လိုက် Gyroscope test ဆိုတဲ့ application ရှိတယ်အဲ့ကောင်လေးကို install လုပ်ပြီးတော့ကျွန်တော်ဝင်ကြည့်လိုက်ရင် Gyro ပါရင်လည်း on off တခါတည်းအလွယ်တကူကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာပေါ့နော်ကျွန်တော်ဒီမှာ Gyroscope sensor ဆိုဒီမှာမြင်ပါလိမ့်မယ်ကျွန်တော် no ဆိုပြီးတော့ရေးထားတယ်magnetometer ဆိုတာတန်လိုက်အိမ်မြောင် software သုံးချင်သုံးလို့ရမယ်နောက် accelerometer ပါမယ်နောက် Google VR နဲ့ compatible မဖြစ်ဘူးဆိုပြီးတော့ကျွန်တော်တို့ပြထားပါတယ်เนาะအဲ့ software လေးနဲ့စမ်းကြည့်လိုက်ရင်တည်းကျွန်တော်တို့ PUBG ကိုဝင်ကြည့်လိုက်တဲ့အချိန်မှာလည်း Gyro မပါတာကိုတွေ့ခဲ့ရမယ်เนาะဆိုဒီတစ်လုံးနဲ့ပဲအလုပ်လုပ်တယ်အရင်တိုးတဲ့ထဲမှာမပါဘူးပါလာတဲ့ mono speaker ထဲမှာတော့နားထောင်လို့အဆင်ပြေတဲ့ထဲမှာပါတယ်ရတာတော့ဗောနော်အတန်ဖက်ချင်တော့ပုံမှန် 100% နဲ့သူကextra volume ဆိုပြီးတော့ extra volume ဆိုပြီးတော့200လို့ extra volume နဲ့တော့ကျေပြီးနားထောင်လို့ရတယ်တော့ကြားတဲ့ bit တော့ကတော့မဆိုးဘူးဒါကတော့သူ့ရဲ့ကြားမဲ့ speaker အတန်ပေါ့အဲ့တော့ပါတဲ့ mono speaker ကမစိုးဘူးဆိုပေမဲ့ပေါ့ဗျာ6သိန်းခွဲဝန်းကျင်မှာ dual speaker နဲ့ပါလာရင်တော့ပိုမိုက်တယ်အဲ့တော့ကျွန်တော်တို့ LCD ရဲ့အယောင်သွေး color အဆုံးကိုကျွန်တော်တို့ကြည့်အောင်ပါဒါတော့ကျွန်တော်တို့သူ့ရဲ့ display quality အနေထားပါကျွန်တော်ရှေ့မှာပြောခဲ့သလိုသူ့ရဲ့ display quality ကိုတော့ကျွန်တော်သဘောကျတယ်ပေါ့နော်ဘာပြောပေါ့နော်peak brightness ဆိုလဲဒါအပြည့်မဟုတ်ဘူးဆိုရင်တော့တော်တော်လင်းနေပေါ့နော်ကျွန်တော် short ထားတယ်ဆိုတာ color တွေအယောင်တွေမှန်ပြနိုင်ပြီလို့အယောင်လေးနည်းနည်းလေး short ပြတာဒီရတဲ့ရုပ်ထွက်အနေထားတော့ LCD တစ်လုံးထဲမှာတော်တော်အဆင်ပြေ
ကြည့်ရှုခံစားလို့ရတဲ့အထက်မှာပါတဲ့ LCD တစ်ခုဖြစ်တယ် color production တွေ detail တွေဘာညာကတော့ကြည့်လို့အဆင်ပြေတယ်အဲ့ multimedia ဘိုင်းအတွက်နည်းနည်းလေးစိတ်ညစ်ရမှာmono speaker လေးဖြစ်နေတာပေါ့နော် dual stereo speaker ဆိုရင်တော့နှလုံးပါတော့ပုံမိုက်တာပေါ့ဒီမှာတော့ကျွန်တော်အယောင်လေးရုပ်ထွက်အနေထားတွေကိုကြည့်လိုက်ပါဒါပေမဲ့မြင်တွေ့ခဲ့တဲ့အတိုင်းပါပဲပေါ့နော်ကျွန်တော်တို့ display ဘိုင်းအနေနဲ့ကတော့သူ့ရဲ့ဒီ air stone display ပေါ်မှာကြည့်ရတဲ့ color ရုပ်ထွက်တွေကတော့တကယ်မိုက်တယ်ပေါ့တခုကြီးများစီနေရရှိရတော့dual speaker ပါမလာတာပေါ့နော်နောက်ထပ်လည်းတချို့ကျတော့အပြစ်ပြောမှာပေါ့နော် AMOLED မပါဘူးဆိုပြီးတော့ဒါကတော့ကျွန်တော်တို့ HONOR ရဲ့19 Lite လေးကိုဒါ unboxing လုပ်ပြီးကြည့်ရှုခံစားမြင်တွေ့ရတဲ့အနေအထားတွေအားလုံးပေါ့အဲ့တော့ကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲ Dimensity 6020ကG99 ရဲ့ 5G version လို့ပြောလဲရတယ်ဗျာ7 nanometer ဆိုတာ G99 ကတော့6 nanometer နဲ့လာတယ်ဗျာအဲ့တော့ Dimensity 700 ထက်နည်းနည်းလေးပိုကောင်းအောင်လုပ်ပေးထားတာပေါ့ဗျာပြောရရင်တော့ 5G ရမယ် graphic setting တွေကတော့ဒါရှေ့မှာကြည့်တဲ့အတိုင်း PUBG က smooth air ထွန်းနေရမယ် gyro မပါဘူး PUBG ဆော့မှာဆိုရင်တော့ဒီဖုန်းဝယ်လို့အဆင်ပြေမှာမဟုတ်ဘူး mobile legend ဆော့မယ်ဆိုရင်တော့ refresh rate က super graphic က high နဲ့ပဲကျွန်တော်တို့ဆော့လို့ရတဲ့အနေအထားရှိတယ်ဒါပေမဲ့ daily use သုံးဖို့အတွက်ကတော့တော်တော်အဆင်ပြေတယ်နောက်ဒီဖုန်းရဲ့အဓိကအားသာချက်လို့ပြောလို့ရတာလုံးဝကျွန်တော်ဒီဈေးဝန်းကျင်ဖုန်းတွေထဲမှာပပပြပြ big quality တော်တော်လှတဲ့တော်တော် design မိုက်တဲ့ဖုန်းတွေမှာပါတယ် display AMOLED မဖြစ်တာလွဲပြီးတော့ LCD air stone ကြီးကတော်တော်ကြည့်လို့ကောင်းနေရတဲ့အနေအထားမှာရှိတယ် speaker ကတော့ mono speaker တစ်လုံးပဲပါမယ် battery 4500 mAh 22.5 watt charging ပဲပါတာကတော့တချို့ P2P ကြိုက်တဲ့သူတွေအတွက်ကတော့ battery သေးတယ် charging က watt နည်းတယ်လို့တော့ပြောကောင်းပြောစရာဖြစ်လိမ့်မယ်ဒါပေမဲ့ HONOR fan တွေအတွက်ကတော့ဘာပဲပြောတော်တော်ကြီးကို design တနာနဲ့ဖုန်းကို game မဆော့ပဲဖုန်းလိုကင်မယ် Google service တွေသုံးမယ်သူတွေအတွက်ကတော့အဆင်ပြေတဲ့ဖုန်းတစ်လုံးအနေနဲ့ကတော့ရှိတယ်နောက်လောလောဆယ်ဒီကျွန်တော်တို့ဒီ pre-order ကာလလောလောဆယ်မှာစိုင်းဒီမှာတောင်းဝယ်တဲ့ hey ဆိုရင်တော့ဂျောဘိုးအိတ်လေးတွေလက်ဆောင်ရနိုင်တဲ့အနေထားမှာတော့ရှိသေးတယ်ပါတဲ့ကင်မရာတွေကလည်း VV ဖြစ်တဲ့ရုပ်ထွက်တော့ရတယ်ပေါ့ဗျာမဆိုးပါဘူးဒီဈေးဝင်ချင်းမှာတော့အရင်ကြီးစုပ်ပြတ်တတ်နေတဲ့ကင်မရာတွေမဟုတ်ဘူးလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်နောက်နေ့ performance test video လေးနဲ့ပြန်လာခဲ့ပါမယ်အားလုံး bye bye ပါခင်ဗျာ